아들 두 장으로 구해시야. 네. 두 장으로 지시야. 아, 아리아로. 아리아로. 도라비 사비오만. 두 장은 뜨끔도 안 와. 아이고. ဒီကတော့အဲကိုငွေထုံးလောက်ထားတဲ့ဟုတ်ပါဘူး။ Now, for embed my load hard side, you know, I will side you. Tall yabo, you know, ta diga the iOS don't elevate Yazon Joshi. So, Chennai by Maro, the Chennai devices, the I devices, the boy on the test, you know, to all the SMB guy. So, display number the view. ကောင်းပါပြီ။ဘိုင်ဒီဗိုက်စီပေါ်မှာဒီအိုင်ပက်တော့ရပါတယ်။ကျန်တဲ့ဘယ်ဒီဗိုက်စီမှာမရဘူး။ဘယ်လိုကြိုးစားနေကြတာလဲရှိတယ်။ဒီဗိုက်စ်နဲ့ပတ်သက်ပြီးကဝင်းဒိုးမိုဘိုင်ကတော့ငကိုကလေးကရပြီးသားပဲ။ဒီသူကအိုပန်တိုက်ကွန်ငကိုကလေးကဘရန်ဒန်လုပ်နိုင်တယ်ပေါ့။အာစင်ဘီယန်ကျတော့ဗာရှင်ကတအားများတယ်။ ဒီဒီနောက်ဆုံးဖတ်တဲ့မီโก အိုပန်တိုက်ဖွန့်နော်ဒီအေဒီနော်ဟိုထူတိုက်တိုက်ဝမ်အဲ့ဒီဟာတွေအားလုံးပေါ့နောက်တခြားချိုင်းနီးစ်တုံးနဲ့ဖွန့်တိုက်တွေအားလုံးတို့ရန်ဒါလုပ်ပေးနိုင်နေဆိုအဲဆမ်ဆန်ကထုတ်တဲ့ဂယ်လက်ဆီ 3 မှာအင်ဒီယန်မားကတ်အတွက်အင်ဒီယန်မားကတ်တဲ့ဟာဟိုစာအိုပန်တိုက်ပေါ့ရန်ဒါလုပ်နိုင်နေဆိုဂူဂယ်ကိုရိုင်းရထုတ်တဲ့ဟာကတော့ရန်ဒါလုပ်လို့မရဘူးဆိုတော့အဲ့လိုမျိုးရန်ဒါလုပ်လို့မရတဲ့ဟာကျွန်တော်ရန်ဒါလုပ်လို့ရအောင်ရေးထားတဲ့ဟာကတော့ရှိရယ်အဲ့ဒီဟာဒီ OS level မှာမဟုတ် application level မှာပေါ့ဆိုတော့အဲ့ဒါလည်းမတ်စတာပီးဆိုပဲတုံးပြီးတော့ရေးထားတဲ့ဟာဆိုတော့အဲ့ဒီကောင်က basic shaping ရပြီးဒီတက်က အသေးကြီးပြောင်းတာလို့စိုက်ပြောင်းတာလို့ဒီနာငယ်လေးကိုဖြတ်လိုက်တာလို့အဲ့ပိုင်းလေးစက်ထည့်လို့ရှိတယ်ဆိုတော့ဒီကောင်ဒီ device ကိုတော့ပေါ်ပေါ်ကဟိုတုံးတဲ့လူတွေ interest အများကြီးလို့ရှင်တာအရန်မြန်မြန်ထွက်လာပါပဲဟိုဒီက iOS ကြောင့် ဒီ device မှာကိုမမတော်ရင်ဒီကပေါ်ဖို့အတွက်ကိုယ့်ဘာမှအရင်မကြည့်ဘူးပေါ့ဆိုတော့ဒီ iOS device လို့device မျိုးကန်လိုက်တာနဲ့ပေါ်ခြင်းတဲ့နေရာမှာကျွန်တော်တို့ဒီပမာပြရပြောမယ်ဆိုလို့ရှိရင်ဟို breakthrough ပဲပေါ့လဲဆိုတော့ဒီ iOS မှာမပေါ်သေးတဲ့ language တွေကျွန်တော်တို့အင်ဂျင်နီယာ language တွေအခုတည်းကတည်းကတော့မရသေးဘူးဆိုပြီးတော့လုပ်နေရုံနဲ့အဲ့လိုအခြေအနေမှာဒီကိုဒီမျိုးထပ်ကိုစမ်းချုံလို့နောက်ကွ
So BlackBerry 6 mà lobby. So lobby sự việc hậu cho sample bài chèn thì ở đây ha cứ cho thông nào được chứ cho sample sample gì cái bộ. So BlackBerry à, tụi anh nắp bài anh biết là bài à rồi open title support lâu đây ha bộ. Thứ đi à cho rồi tụi anh application mà embed lâu được chứ 60 KB mà cho vào sự rồi thì font font đồ tụi rồi đi vào lấy lâu thả này mà nhà So the phone and better the devices in my phone to show me the idea to cool off. So now the cool jar of the Nima script you the device to the device to the device to the LMU or query to a mess. Phone to cool in it. Device say alone, born I may have the Ubuntu machine and food, basic jars on who the ligatures or whatever and leg out. English ma F I ne naku la lo shin F le ye a le ya chao ne I le ne set daw lo lai de hu le shi so I hu le o tong bi shi de mya mi ma font de o twa lo ya de bo I cha yin lo se phit ni da ho font size a ji de tan nei lout tha de ha shi ye a ri ha ji ye ne ko ni ya ko ni thon pyo pya da naw the ni de khu shi ye bo I ligature base over who Majibene Lavuya Clive Cliff or Pontana Libon, a crucia soon, Tihane Tihaneo, Bounce of your cliff to go very hard to get in, Poma Hole instruction level. Yeah, well, good job. Digaro, so I will move any of my. ညီမသာပေါ်ဖို့ကကျွန်တော်တို့တကယ်ဟိုပါ challenge ရှိပါပဲ challenge ကြီးအများကြီးပဲဟိုမိုဘိုင်းရဲ့သဘောတရားရရကိုယ်ငါတို့ကဟိုprocessor နေတယ်နောက်သူ့မှာလimited ဟို capacity နောက်limited ဟိုဟာပေါ့ ကွန်ပျူတာတုံးတဲ့လူထက်ကိုပိုများလာမှာလို့ကျွန်တော်ယူဆတယ်ယူဆတဲ့အနေထားလေးမှာကျွန်တော်တို့လုံးဖြစ်ကြမယ်ပေါ့အဲ့တော့အဲ့မှာစဉ်းစားမိတာပထမဆုံးလုံးဖြစ်ချင်တာကဝင်လင်းဆုံးပြောတော့ open source ပဲဒါပေမဲ့ open source android ပုံမှာကျွန်တော်တို့လုံးဖြစ်တယ်ဒါပေမဲ့ဟိုအခြေအနေတစ်ခုလောက်အထိအောင်မြင်ပြီးွားတဲ့အချိန်မှာမဖြစ်နိုင်တော့ဘူးနော်ဟိုမဖြစ်နိုင်တော့တဲ့အခြေအနေလေးတွေ့လာရတယ်ဒါနဲ့န
တော့စပြီးတော့ခုနကတော့ပြရတဲ့ဟာလို့ရနေပေါ့နော်ဟိုစပြီးတော့ဒီပထမဆုံးဒါပထမဆုံးပါပဲကျွန်တော်ဖြစ်နေဟုတ်ကျွန်တော်အနေနဲ့ရပြီပေါ့ဒါပြီးတော့တိတ်မကြဘူးတခြားတော့ application development လုပ်လို့ရတဲ့ဟာတွေတော့ထပ်ထွက်လာမယ်လို့ပြောထက်လဲကြောက်ထင်ပါတယ်ဟိုအခက်ကြီးမဟုတ်တဲ့အခါကျတော့ဟိုတိတ်မကြဘူးအများကြီးထွက်လာမယ်လို့ဖြစ်နေအဲ့တော့ form form လို့ပြောလို့ရှိရင် form ကစကားစားတော့က true type ပေါ့နော်သုံးလာတယ်now unicode တဲ့ဆို true type သုံးတယ်နောက်ကျတော့ open type သုံးတယ်အခုကျတော့ aap ပေါ့ဟို apple ရထုတ်တဲ့ advanced type ပေါ့ဒီအဲ့ဒီဟာကိုသုံးလာတယ်အဲ့တော့အဲ့ဒါ ios မှာစ support လုပ်တယ် support လုပ်တဲ့အချိန်ဒီမှာကျွန်တော်စပြီးတော့လုပ်တဲ့အချိန်မှာကျွန်တော်လေ့လာစရာဒီအနီးနားနိုင်ငံတွေကလေ့လာစရာလုံးဝမရှိဘူးအမှားပြကမောရီယာတို့နာလို့ဆိုသူတို့တွေမဖြစ်သေးဘူးစောက်မစားနိုင်ဘူးဒါပေမဲ့အဲ့အချိန်မှာပဲကျွန်တော်တို့ကျန်တဲ့ Hindi language ရှိကျန်တဲ့ language ရှိကျွန်တော်လေ့လာပြီးတော့စပြီးတော့ iOS ပေါ်မှာပေါ်တဲ့ form စပြီးလုပ်အဲ့တော့ तू က iOS က CD light ပေါ်ဆိုတော့ MacBook Pro iPad iPhone iPod ပေါ်အဲ့ဒါတွေအကုန်လုံးပေါ်သွားတယ်ဟောဝမ်းသာစရာကြီးပဲတကယ်ကျွန်တော်တို့ရဲ့တကယ်ဟိုဟာကြီးပဲဘာလို့လဲဆိုတော့ break ဟိုဟာပဲဟို milestone တူတယ်အဲ့အရာဒီမလုံးနိုင်ဘူးဆိုရင်ကျွန်တော်ဒီတိုင်းပဲရက်ပါ။ဟုတ်။ဟိုအဲ့အရာစာကိုကစပြီးလုံနိုင်တယ်ပေါ့နော်။စပြီးလုံနိုင်နေဆိုတော့ဘာလို့ပြောဒီနေ့ကတော်တော်လေးပေါ့ဖြစ်ပါတယ်။ဟို။တကယ်ဟို change တစ်ခုကိုကျွန်တော်လုံနိုင်ခဲ့တယ်ကျွန်တော်ပြောပြရ။တကယ်လည်းဟိုဒါမျိုးဖြစ်ဖို့ကျွန်တော်တွေ try တော်တော်လုပ်ခဲ့ကြတာ။ဟိုဒါပေမဲ့ဟိုအခုဖြစ်လာပြီဆိုတဲ့အခါကျတော့ပြန်ပြောဖို့ကောင်းပါတယ်။ဟိုနောက်ခုနကပြောတဲ့ form လိုဟာမျိုးတွေစဉ်းစားလို့ရှင်တဲ့အဲ့ဟို true type ဟို now aad
open time อะไรก็เนาะจนเราโกบายหมดเนาะโหนี้ปัญญาเนี่ยโกบายดีเมมาลงเลยเนี่ยเราเลิกไปแล้วสรุปตะแกงก็เราก็ตาโหโพลูเซียนก็จนเราก็ device มา limitation issue so ที่อะไรยังเยอะจริงเลยวะเพราะฉะนั้น device ตัวคู่มา language ตัวคู่ก็ form ตัวคู่ก็ตัวเป็นลูกมาชิลูเนี่ยโอ้ที่ปกติ solution operating system นี่มา form ตัว fallback ตัวโกดีอะไร formally ตัวคู่ยาละ cliff ก่อนนะ encoding ตัวคู่ยาละลูกชิ้นที่ encoding อ่ะ pen form เนี่ยสุดเรา system folder เนี่ย font เทมากรงไล่ชาเลยชาพี่ก็ต้องเลี้ยงคู่ด้วยเลยโซลูชันเลยตัวมาตัว logic ชีที่ต้องเลี้ยงคู่ด้วยเลยหาเลยอะไปหาเนี่ยลาดีเปล่าเลยหรือเปล่า device มาจากเรา element logic ที่ง่ายชาวไล่เทโลชันตัวโห performance อะนี่ด้วยมั้ยส่วนตัว device ตัวมันง่าย implementation บาลเลยส่วนที่ language เนี่ย form เนี่ยก็ตีกูด้วยกูด้วยเปล่า ไอ้เรื่องมีเรื่องตัวอะไรเราโหตัวช่วยจ้าเราที่English font เทมาชินชีไม่ใช่แค่เราชินFallbackฟอนต์ตัวส่วนเราไอ้เรื่องมีองค์เดียวกันเนี่ยตัวอะไรตัวมันเขาที่Language ส่วนที่Font ที่Language ส่วนที่Font ส่วนไอ้เนี่ยที่เราFont อะOS levelประมาณนักคู่อะไม่ยากส่วนDeviceประมาณที่มีมาซาพอบุ้มพอบุ้มจะไปยังไปพิจารณาคู่วันยี่เนี่ยApplicationคู่วันยี่เนี่ยApplicationมาส่วนเนาะ ปอมเอาลงโลยาได้ดีเลยอ่ะยินน้องก็ได้อ่ะเลยชื่อไอ้คู่เลยต้องโลยาได้ดีดีเนี่ยอ่ะที่ก็คู่แอปพลิเคชันเต็งเนี่ยฮะชินิโก้เนี่ยตัวเต็งไหนเนี่ยเต็งพี่รอดิสเพลย์เราได้เฉ่งจ้าลูกชิ้นอันนี้เดเวลเปอร์บ้าส่วนปอมเลยส่วนจีเนี่ยปอมส่วนจีเนี่ยพันบีเปล่าอะไรเนี่ยปอดว่าเลยยังสิ่งเนี่ยยาเลยปอดว่าไม่ปอมไปหาในเว็บไปทำไมเต็งเนี่ยนี่อะไรมาเลย ဟိုယူနီကိုဒ်တော့တင်လိုက်မယ်ဆိုလို့ရှင်တာယူနီကိုဒ်မှာရှိတဲ့အားသာချက်အားလုံးများတော့ဒီစလုံးပေါင်းမှန်နေဟာတွေဒီစီကွန့်မှန်နေဟာတွေဒီတရားတွေပို့နေဟာတွေအဲ့လိုမျိုးပေါ့ဆိုတော့ဒီယူနီကိုဒ်ဆိုတဲ့ เป็นเนี่ยมาคอมเพล็กซ์ผิดตาเลยสวยครับสอที่แกนั้นจะตัวตะแหน่งพอได้เนี่ยเลยมาตัวคอมเพล็กซ์ผิดตาเจนเนี่ยมาไม่เข้าที่เจอเราไงๆว่าอ่ายาเยกายาเยกูชิมโยคว่ยพี่รอโหมันตีล้วนๆเลยเว้ยโหยาเยกายาเยไปบ่ครับไอ้ปงพอได้เนี่ยมาเรารักกะตีเอาพี่รอกาจีจีคัจจีจีเลยสวยไล่สอ คอมเพล็กซ์พิเดเนียไอเนียเลยพิเดตัวที่คอมเพล็กซ์พิเดเขาจำนวนว่าเต็งเนี่ยมาตัวมันเต็งมือสูงใช่ไหมโอ้ยมาซาตุอายุขันบ่เนาะตัวไพร์มไพร์มอลไทม์ยาวอะไรส่วนยูนิโก้เอนจิเนียริงอะยิ่งมาซาเรมเก่าตัวที่ช้าแรงวิจิตรตัวด้วยจังหวะชิบิดาส่วนเอ็นโคดิงอะที่เรามีอยู่ส่วนเซนบีเลยพอบุตรอะนอตเตอร์สเต็ปตะคู่ ส่วนเราชุนิโก้ใช้อะไรไม่ยาวใช้อะไรไม่ยาวเปลี่ยวอะไรไม่มาที่หน้าป้ายบอกโปรแกรมอะไรเดเวลลอปเปอร์นี่แน่จ้าหรอตัวชุนิโก้โปรเซสซิ่งเราลงไม่ยาวสวยฮะเต็งลงไม่ยาวเซิร์ชเราลงไม่ยาวสวยฮะอะไรฮะก็ยิ่งมาสั่งเนี่ยมันสั่งเอาแต่ใช้ชุนิโก้ก็ยาวเลยใช่จนเราหาอะไรยากกว่าส่วนดิสเพลย์โปรเรฮะจ้าหรอจนเราหาเนี่ยสั่งน้อยบอก ไอ้เรื่องนี้ส่วนจริงๆเราทอปิเมนเดชันชาร์เลยโซลูชันจริงๆเราว่าคนเนี้ยนี่เสร็จสมเพื่อแต่ลังเกจที่บอกนั่นเดี๋ยวเราคุยดูหามอยู่ไอ้เรื่องนี้ตัวรูปก็เราเลยตัวโซลูชันที่ไล่เดตัวเราเลยเดโซลูชันจริงๆเราหาเลยเราเลยแบบว่าส่วนที่เดเวลเปอร์สิ่งนั้นที่ยังน้องที่ไอโฟนโฟมตั้งเนี้ยส่วนฮินดีมาเอาโฟโฟจ้าเราคุยกันดี สามีเท่าไรสอไอ้เรื่องพิเศษเนาะสปอตัดทัดทับอยู่เราตลาดเนาะ
So iOS နဲ့ပတ်သက်ပြီးကတော့တော်တော်လေးကောင်းတယ်။ Android လည်း 3.0 အနောက်ပိုင်းမှာတော့ရသွားပြီတေချာတယ်။ဟိုကျွန်တော်သိကျင်တယ်။သိကျင်တယ်။ဒီနေ့ပတ်သက်တဲ့ဟို device ပုံမရရဘူး။လည်းရပါစေ။ဒီရတဲ့စက်ချင်းကိုတော့ပြရအောင်။ So game မျိုးပေါ့ကျွန်တော်စဉ်းစားမိတယ်။ကျွန်တော် Unicode ဒီမှာနေပတ်သက်တဲ့ဒီမှာဘာသာစကားနဲ့ပတ်သက်တဲ့စံတမချက်မရှိတယ်လို့ဒီချိန်ဖြစ်တယ်။စံတမချက်မရှိခဲ့လား။မရှိသေးဘူးဆိုရင်ဖြစ်တယ်။အဓိကစံဆိုတာကသူကဟိုတတမဖြစ်ဖို့ပဲပေါ့နော်။ဟိုမှန်ဖို့မှန်ဖို့ဆိုတာတပိုင်းပါတယ်။ဒါပေမဲ့အဲ့မှန်ဖို့ဆိုတဲ့အထင်မှပြောတတမဖြစ်ဖို့ကလည်းအရေးကြီးတယ်။ဟိုဒီ plus socket တွေဟိုဒီဟာမှန်တယ်ဟိုဟာမှန်တယ်ရေလို့တော့မရှိဘူး။အဲသူ့နိုင်ငံလိုက်သူ့နိုင်ငံလိုက်ဒီတက်မှတ်ထားတဲ့ဟာလုံးဝမှန်နေလို့ရှိရင်ကျွန်တော်တို့ဒီ laptop ဒီ plateau ရတာအဆင်ပြေရဲ့အထက်တွေမျိုးမျိုးကန်ဆောင်စရာမလိုဘူးပေါ့နော်။ So အဓိက consistent ဖြစ်ဖို့။ So အဲ့လိုမျိုး consistent ဖြစ်တဲ့ဟိုစံပျော်ပျော်ဟိုဉာဏ်ပညာပျော်ပျော် encoding ပျော်ပျော်ရှိသွားပြီဆိုလို့ရှိရင်ကျွန်တော်ရေးထားတဲ့ဟာလည်းဒီဟာကိုပဲကျွန်တော်ဖတ်ကြည့်လိုက်တယ်ကျွန်တော်အိုက်တိုင်းလေးနဲ့တူအောင်ရေးလိုက်တယ်နောက်ရေးမဲ့လူကလည်းသူ့အရာကိုဖတ်ကြည့်တယ်အိုက်တိုင်းလေးတူအောင်ရေးလိုက်တယ်ဆိုတော့ဒီနှစ်ခုပေါင်းမဲ့အချိန်ဒီကဒီတယ်ဟိုဘက်ပို့မဲ့အချိန်ဟိုကဒီတယ်ဒီဘက်ယူမဲ့အချိန်ပေါ့နော်ဆိုတော့အဲ့ဒီနေရာမျိုးမှာအတိအကအရင်အထောက်ပြုပြီးပဲဆိုတော့ဟိုတူတဲ့ခါမှာရှာတာဒီဟာဒီဘက်မှာရှာရင်လည်းဒီတိုင်းပဲဟိုဘက်မှာရှာရင်လည်းဒီဟာပဲso san ก็ตู้เยอะโหอโจเจซูอ่ะมากเลยแต่อธิกตัตมะဖြစ်လို့ရှိတယ်အโจเจซูအဲ့လိုဆိုဆန်နဲ့ပတ်သက်ပြီးတော့အများဆုံးနဲ့ဟောဆန်လို့တတ်တယ်ဟိုအများတုံနိုင်လဲဆန်ဟုတ်ပေါ့နော်ဒါပေမဲ့ဆန်ဖြစ်တိုင်းလဲအများမတုံဆိုပြီးတော့ပြောကြတာနဲ့ဟို comparison นี่ป่ะเนาะมีมีไปเลยป่ะที่QWERTY keyboard G อ่ะโหยังกลางเลยป่ะโหทําไม QWERTY ตะกะกลางใน keyboard ชื่อป่ะทําไม QWERTY โหหลุดายต้องเลยสุบิแล้วเนี่ยไอ้ห่าจ้ะတော့อีกอ่ะโห keyboard level ตัวหาမျိုးมาซ้ําไม่รู้ที่ sequence ด้วยป่ะอีกอ่ะหลุดาโหตั้มมัดท่าได้ห่าသုံးခုရှိလို့ရတယ်ကီးဘုတ်လိုဟာမျိုးอ่ะတစ်ခုတည်းရှိเสียမှာမလို့ဘာဒီခုရှိတယ်နားခုရှိလို့ရတယ်အင်ဘုတ်နဲ့တချို့နေရာမျိုးတွေမှာကျတော့ဒီအများသုံးဖြစ်စီဟိုမဖြစ်စီပေါ့เนาะအာဆန်ကတစ်ခုတည်းရှိလို့ရှင်သူ့ရရမယ်အကျိုးอ่ะအရင်များတယ်များတယ်ဆိုလို့ရှင်တော့အဲ့လိုနေရာမျိုးမှာတော့အဲ့ဘက်ကိုပဲကျွန်တော်တို့လိုက်တာအကောင်းဆုံးခုနကမေကွန်းပေါ်မူတည်ပြီးတော့ကျွန်တော် concept တကူပြောကြည့်တာပေါ့နော်အဲ့ဒါကတော့ဘာလဲဆိုတော့စံရှိရင်ဒါမျိုးအဲ့လိုမျိုးစံရှိလို့ဒါတွေလုပ်လို့ရတယ်လားဆိုဟုတ်တယ်အခုလင်းဆုံးပြောရင်တော့ဒီမှာ plug box အဝိုင်းရှိတယ်ဒီမှာ2 pin ရှိတယ်အဲ့2 pin အဝိုင်းကြီးတွေကို2 pin အဝိုင်းထည့်လို့ရတယ်အဲ့ဒါကိုစံလို့ခေါ်တာနှစ်ဖက်ကသွားပြီးတော့မှ compatible ဖြစ်နေတော့စံလို့ခေါ်တာအဲ့လိုမဟုတ်ဘဲနဲ့ကျွန်တော်က3 pin ခေါင်းကြီးရှိတယ်အဲ့3 pin ကောင်းယူ2 pin ခုနကတော့ကျွန်တော်ပြောရဲခလဲမှာအပေါက်ကြီးနှစ်ပေါက်လဲသွားထည့်ထည့်လို့မရအောင်ထည့်လို့မရတော့ကျွန်တော်ဘာထက်လို့လာလဲအက်ဒက်ပတာလို့လာအဲ့ဒီ3 pin ကနေ2 pin ကိုပြောင်းတဲ့အက်ဒက်ပတာလို့ဟုတ်ကဲ့အဲ့ဒီအက်ဒက်ပတာလုံနေခြင်းဒီအများအမကောင်း example အဖြစ်ကျွန်တော်ပြောကြရအောင်ကျွန်တော်တွေကအဲ့ဒီလိုမျိုးတစ်ခုကနေတစ်ခုကိုပြောင်းတဲ့ဟို transition နေရှိတယ်အဲ့ဒီလိုမျိုး transfer လုပ်ရတဲ့ဟာတွေရှိတယ်အဲ့ဒါတွေလုပ်တိုင်းဘယ်အလုံးမှမလုပ်လို့အဲ့လို transition ဒါမှမဟုတ်အဲ့လိုမျိုး transfer တွေကွန်ဗတ်လို့ close ဖြစ်မဖြစ်ဘူးလုံးဝမဖြစ်ပါဘူးလို့ပြောတဲ့ဟာမရှိဖြစ်နိုင်ရင်ရှိတယ်ခုနကတော့ပြောတဲ့ adapter ကလှုပ်နေတာလို့အထက်က adapter ကမကောင်းတာမျိုးကြောင့်ကျွန်တော်ကအချိန်မီခုနကတော့ပြောတဲ့ plug box ကြီးကအချိန်မီပျက်စီးနိုင်တယ်အဲ့တော့ကျွန်တော်အခုဒီ font နေလုပ်တယ် Apple ကဒီလိုဆန်တိုင်းလုပ်လို့ရှိရင်ချက်ချင်းကိုထွက်လာတယ် CD လိုက်သူပြောရတဲ့ဆန်တိုင်းသာလုပ်လိုက်ချက်ချင်းထွက်တယ်အဲ့လိုမဟုတ်ဘဲနဲ့ကိုယ့်ဘာသာကိုလုပ်မယ်မရဘူးလားရတယ်အစာဆုံးပုံကိုပြန်လုပ်ပါစာဆုံးပုံကိုတော့အဲ့လိုအစာဆုံးလုပ်ဖို့အတွက် resources တွေလိုတယ်။စံမဟုတ်တဲ့အတွက်ဟိုအဲ့ဒီဟာကိုပဲတိရလို့ရွေးပြီးတုံးရတယ်။ဒါမျိုးတွေများတယ်
အဲ့တော့နောက်မေကွန်တခုကအများသုံးရင်စံလားဆိုတော့အချင်းတွေတခုတိတော့မှန်တယ်ဒါပေမဲ့အများကဆုံးဖြတ်ပြီးရင်တော့မှစံရတော့ပုံဖြစ်နိုင်တယ်အများသုံးနိုင်တော့စံဖြစ်နိုင်တယ်အများသုံးနိုင်စံဖြစ်သွားတယ်တလေးရောရှိတယ်ဒါပေမဲ့အများကဆုံးဖြတ်လိုက်တယ်ဒါကတော့စံမှာပဲအေးလို့ယူဆလိုက်ပြီးဆိုရင်တော့ကျွန်တော်အဲ့ဒီကိုပဲလိုက်ရဟုတ်ကိုကတော့ကိုညီမမင်ကောင်းနေပြီဆိုဆိုဆိုတော့ကျွန်တော်ပေတံလို့
ို့နေရ17လမလောက်နဲ့ဟိုမှာဒါ73လမလောက်အပေဒံကြီးကိုကျွန်တော်ကလုပ်ပြီးတော့ဟာကျွန်တော်ဒါတော့ပေဒံပဲလို့ပြောလို့မရပေဒံဆိုတာဟိုကတော့တပေရှိတာကိုပြောတာဟုတ်ဆန်ဆိုတာအဲ့ဒါပဲဆန်ကိုကျွန်တော်တွေအားလုံးကသုံးလိုက်တယ်ဟိုသတ်မှတ်ချက်တခုကိုကျွန်တော်လိုက်နာလိုက်တယ်ဆိုရင်လူတွေကဘာမှစဉ်းစားကြမလို့တော့ဥမာ certificate ဆိုတာလဲ one of standard ပဲဟိုကျွန်တော် bachelor ဆိုတာလဲ one of standard ပဲဟုတ်ပါအဲ့လိုမဟုတ်လို့ရှိရင်ကျွန်တော်တက်တာပဲလေအကုန်တက်တာပဲကျွန်တော်ဘွဲသွားယူကြမလို့ပေါ့ certificate တွေယူကြမလို့ပေါ့ဘာဖြစ်လို့ကျွန်တော်ဒီစံသတ်မှတ်ချက်တွေယူလဲအဓိကစံသတ်မှတ်ချက်ယူတာလူတွေအားလုံးနဲ့ adaptive ပဲဖြစ်တယ်လူတွေအားလုံးနဲ့ဝင်ဆက်နိုင်တယ်ဆိုပြီးတော့ကျွန်တော်ယူကြအဲ့လိုသာမဟုတ်ဘူးဆို10တန်းလည်းကျွန်တော်ဖြည့်ကြမလို့ကျွန်တော်10တန်းစာတွေအကုန်လုံးအပြင်မှာကြက်ပြီးတော့ကျွန်တော်10တန်းစာတက်တယ်လို့ပြောလို့ရတာပဲကျွန်တော်ဘွဲရပြီလို့ကျွန်တော်ပြောလို့ရတယ်ကျွန်တော်ကဒေါက်တာလို့ကျွန်တော်ပြောလို့ရဘာမှတက်စရာမလိုဘာမှဘာရောက်သွားတက်တယ်သူစံပြီးပြီတကယ်ကိုစံကြကြကိုလုံနိုင်တယ်ဆိုတော့လူတွေကနေပြီးတော့ well recognize ဒါတော့ငါတို့တွေယုံကြည်တယ်ဒီတိုင်းကိုဖြစ်ရမှာဟုတ်အဲ့လိုစံသတ်မှတ်ချက်ကတော့မဖြစ်မနေဘူးကျွန်တော်ဒီကွန်ပျူတာတွေမှာအကုန်လုံးမှာစံနေကြီးပဲ quality keyboard လို့ကိုဦးစာပြောသွားတယ်ကိုကကို A ကနေ Z ထိစီလဲရတာပဲဘာဖြစ်လို့ကျွန်တော်ကဒီအစီအစဉ်မကြတဲ့ဟာကြီးနေ့စဉ်ကျွန်တော်သုံးနေတယ်စံပဲလေ quality keyboard ဆိုတဲ့စံDivolt keyboard ဆိုတဲ့စံမှပြင်သစ်ကလူတွေသူတို့က Divolt ဆိုတဲ့ keyboard ကိုတုံးတယ်သူတို့လည်းအဲ့ keyboard စံ Okay အဲ့တော့ပြန်ပြီးပြောရရင်စံဆိုတာတစ်ခုကနေတစ်ခုကိုရောကြမသွားအောင်လို့သတ်မှတ်တဲ့အတိုင်းတားလဲဟာတစ်ခုပဲအဲ့လိုရောကြဖို့ကိုလူကျင်တယ်ရောကြမှာမကြောက်ဘူးဆိုရင်တော့စံမတုံးလဲရဆိုကျွန်တော်နဲ့အကုန်နဲ့ပြောကြတယ်စကားတွေပြောကြတယ်အများကြီးပြောကြတယ်ပြဿနာမရှိကျွန်တော်နဲ့ကိုသီဟာနဲ့2ယောက်3ယောက်ပြောကြတယ်ကိုရာဗီနဲ့4ယောက်ပြောတော့ပြဿနာမရှိဘူးဒါပေမဲ့ကျွန်တော်တို့ပြောတဲ့ဟာကြီးကတနေရရမှာ report တဲ့တကယ်ကိုအများအားသုံးဖို့အတွက်လိုအပ်တယ်ဆိုရင်တော့ကျွန်တော်စံကိုပဲသုံးတယ်အဲ့တော့စံကိုကျွန်တော်မြင်တဲ့အမြင်တော့အဲ့လိုစံဆိုတာ unicode မှာမဟုတ်အများကြီးပဲကျွန်တော်စံတယ်အဲ့ဒါများပြည့်ဟိုကျွန်တော်တို့ဟိုစံလွဲလို့ကြုံရတဲ့ပြဿနာတွေပြောရရင်ဆိုကျွန်တော်ရန်ကုန်မန္တလေးရန်ကုန်ကနေနေပြီးတော့သွားတဲ့လမ်းမှာဟို60ကီလိုကျော်မပေါင်းရမိုင်40ကျော်မပေါင်းရစံနှစ်ခုဖြစ်တယ်တဆူတဲ့ဟာစံနှစ်ခုမဖြစ်တဲ့ခုနကတော့ပြောတဲ့ဟာကိုကျွန်တော်ထောက်ခံတယ်စံနှစ်ခုမဖြစ်တဲ့စံနှစ်ခုဖြစ်ရင်ကျွန်တော်ကသွားတော့60ကီလိုပဲလို့ level တက်ထားရင် mind list တွေနဲ့လာတဲ့ဟာအဲ့ဒါမောင်းလို့မရအောင်ဟော mind list တွေနဲ့သွားတဲ့ဟို mind နဲ့ကျွန်တော်ကဥပမာဖြစ် caution တစ်ခုရေးထားတယ်အဲ့ဒါဘယ်လောက် mind မမောင်းရဆိုရင်ကျွန်တော်အခုကားတွေသွင်းလာတာကီလိုမီတာနဲ့ဖြစ်မောင်းလို့မရအဲ့တော့ကျွန်တော်ပါလို့ကိုလို့လဲဒီလိုစံတစ်ခုသတ်မှတ်တာအဲ့ဒါစံနဲ့ပတ်သက်ပြီးတော့ယုံကြည်မှုပေးတယ်လို့ဖြစ်တာပေါ့ဟုတ်အဓိကဟိုဆော်ဖ်ဝဲကွန်ပျူတာပြောလို့ကျွန်တော်တို့၄ယောက်၅ယောက်ကြားထဲမှာကြာဖို့ကြည့်ရအဆင်ပြေတယ်ဒါပေမဲ့ဟိုကျွန်တော်တို့နဲ့မသိဘူးကျွန်တော်တို့နဲ့မဆက်သွယ်တဲ့လူတယောက်ကလည်းဒါဒီဟာကိုသူ့အတူသွားရှိလိုက်မယ်ဆိုရင်နောက်ထပ်တစ်ခုဖြစ်မယ်เนี่ยสั่นရှိတယ်ဆိုလို့ရှင်သူကကျွန်တော်တို့မမီတော့ဘူးသူအရိယာနေသွားဖတ်လိုက်တယ်ဖတ်ပြီးတော့ဟိုအဲ့စั่นရှိတဲ့အတိုင်းလေးပဲသူလှုပ်လိုက်တယ်နမလို့ရှင်သူတို့ survey လာရမယ်မေးရမယ်မေးတယ်ဆိုတာလည်းတရားမတရားဖြေရနေရမှာမေးနေနိုင်တယ်ဆိုတော့စั่นကြတော့ဟို review တွေအများကြီးနဲ့လှုပ်ပြီးသွားထားတာဆိုတော့သူကဟိုတကယ် marketing တော့မှာ margin တူဆိုတော့ဟို unexpected ဘာမှမရှိဒီလိုမျိုးဖြစ်မယ်ဆိုတာကိုမျှော်လင့်ပြီးသားပဲပေါ့နော်ဆိုတော့ channel ပေါ့ဒါ unicode နဲ့ပတ်သက်ပြီးကြတော့ဒီ unicode data ကို unicode org မှာ unicode.txt ဆိုတဲ့ file လေးမှာကဘာဘွားရှိသမျှ language အားလုံးသူကပေးထားတယ်ပေးထားတဲ့နေရာမှာဒီဟာက digit ဖြစ်တယ်ဆိုရဲဟာလေသူကအဲ့ text file ကြီးကတကယ်တော့ database file ပဲဒီဟာ digit ဖြစ်ပါတယ်ဆိုပြီးတော့အဲ့မှာတခါတည်းရေးထားတယ်ဒါကတော့ဒီမှာ digit ဒါကတော့ console နဲ့ဒါကတော့ power
power ngama dia position belaw ma la me su de ha le ai khe ma yee ha ai lo myo yee ha lo firefox ko browser myo tou ne lu ga implement pa no tu lo yee de lu ga chanar lo tu lo la me sian me lo ni ma digit ka pe niya ma le lo tu lo me di ha o ba chi lai chi lai do css ma chanar lo ga di list ti wa ai lou de su ti ne tou lu ai ma language ko ni ma lo pyo lai da ne to number dia nima number ne alu lo phet paw de bon ha ai nyam ma chanar lo number ko ko ti yak ga di nyam ma tha me naw ti yak ga ko nyam ma tha me su lo shin firefox a myo link tha de myo link che lo chanar lo ga ko paw lai de bon so tu ga ro di nyam ma digit shi me so da te twet bi ga ha so san ma ai lo yi tha de bon so da digit ne pat dai bi lo now programming language te ma di regular expression taw bi lo chanar lo di word လေးပဲပေးပါဆိုပြီးတော့ slash w ဆိုတာအဲ့လိုမျိုးဆွဲထုတ်လို့ရတယ်ဆွဲထုတ်လို့ရတဲ့နေရာမှာလဲအဲ့ language အဲ့ regular expression ကိုရေးတဲ့လူကဘယ်သူမှသူလိုက်မနေဒီ unicode.txt ထဲမှာရှိတဲ့ဟာ collation ဆိုလို့ရှိရင် crdr ထဲမှာရှိတဲ့ဟာအဲ့လိုမျိုးမှရှိပြီးသားဟာကိုပဲသူတို့တော့ကြည့်လိုက်တယ်ကြည့်ပြီးတော့ implement လုပ်လိုက်တယ်ဆိုတော့ဟိုအဲ့လိုမျိုးနေရာမှာဒီတိုင်းပြည်မှာအများသုံးတာဘယ်ဟာလဲဆိုတာကိုတွားကြည့်မယ်ဆိုလို့ရှိရင်ဖြစ်တော့ဘောเนาะဘင်္ဂလားဒေ့ရှ်မှာအများသုံးတာ form 3ခုရှိလား5ခုရှိလားအိန္ဒိယမှာ5ခုရှိလားအဲ့လိုမျိုးကြီးမကြည့်ရအောင်မကြည့်တော့ခင်ဒီဟာကိုပဲသူ implement လုပ်တယ်ဘောဆိုတော့မလို့ရှင်လဲ5ခုဆိုတာလည်းလုပ်ဖို့အောင်ဖြစ်နိုင်ဆိုတော့ sign main ကိုအချိုးကအဲ့ဒါပဲကိုယ်ကိုယ်မေးလို့ ISO 1 Unicode ISO 1 ISO 1 Unicode ဖြစ်ဖို့အတွက်ကျွန်တော်ဟိုအပြည့်ရတဲ့အချက်ပါဘယ်လိုကြည့်ရတဲ့အချက်များရှိပါလဲအဲ့ဒီကကြည့်ကြည့်ရတဲ့အချက်ရှိပါလဲအဲ့ဒါလေးကိုပြောပြပေးစင်ပါဘယ်လို logical ဖြစ်ရမှာအဲ့ technical dance ဒါမဲ့ကျွန်တော်ပမာလိုဘာသာပြန်တာတက် logical လို့ပဲသုံးတယ်။ဘာကြောက်လဲဆိုတော့ logical ဖြစ်တယ်ဆိုတာတင်းတင်းလျောက်ပတ်ကတက်ချက်လို့ရမယ် logical ဆိုတာတင်းတင်းလျောက်ပတ်ကမယ်ဆိုတာသူ့ကိုဒီလိုလုပ်ထားတယ်ဆိုတော့တစ်ချိန်ကြတော့မှနောက်ဒီလိုဖြစ်မယ်ဆိုတာမျိုးဟို uniform ဖြစ်တဲ့ဟာမျိုးမပါဘူး။အဲ့ဒါကို logical လို့ခေါ်တာပေါ့နော်။ဟိုအဲ့လို logical ဖြစ်ရမယ်။နောက်တစ်ခုကအဲ့ဒါတွေကိုသိလို့ရှိရင် plain text ဖြစ်ရမယ်။စာသားတွေကဟိုဘလိုမျိုး attribute တွေဘလိုမျိုး behavior တွေမှာဟိုလောက်လာတာမဖြစ်ရအောင်ဒါဟိုပါဘောเนาะနောက်တစ်ခုက Unicode ရဲ့တကယ်အရေးကြီးတဲ့ဟာတစ်ခုကဘာလဲဆိုတော့ character တွေကိုပဲသိမယ်ကျွဲနေတဲ့တွဲစလုံးတွေမသိဘူးဥပမာဖြင့်ကျွန်တော်ကသဘောတစ်ခုက character ကိုသိမယ်ဆိုတာ example အဖြစ်ပြောရရင်ကျွန်တော် hard core မှာအလုံးပေါင်းပုံစံ၄မျိုးရှိရှိတဲ့ပုံစံ၄မျိုးလုံးတစ်မျိုးချင်းစီမသိဘူးတော်သူဟိုအနေထားမှာမူတည်ပြီးတော့သူ့ရဲ့ဒီဟိုပေါင်းဆက်တဲ့ပုံပြီးပြီးတော့ပြောင်းလာတဲ့ဟာမျိုးကျွန်တော်မသိဘူး။ဥပမာပြပတ်စင်လိုဟာမျိုးကျွန်တော်တွေတက်တက်နေရာတစ်ခုနေနဲ့မသိဘူး။အဲ့ဒါအဓိကကသုံးချက်ပဲ။နံပါတ်1က logical ဖြစ်ရမယ်။နံပါတ်2 plain text ဖြစ်ရမယ်။တကယ်ကို plain text ဆိုတာစာတစ်ခုဒါဆိုတာ plain text ဆိုတာ။ဘာမှ attribute တွေမပါဘူး။ဘာမှမရှိဘူး။ plain text ဖြစ်ရမယ်။နောက်ဆုံးတစ်ချက်ကတော့ဟို character ကိုပဲသိရမယ်။ character ဆိုတော့ property ဆိုတာဥပမာဘီလား၊သရလား၊ဘီတွေလား၊ဒါတော့ဖြစ်ခဏနေလားအဲ့ဒါကိုပဲသိမှာဟိုလိုမျိုးကျွန်တော်တို့ဟိုစာရိုက်ရလွယ်အောင်လို့သိမှုမကျိုးတာဘာဝဲစဉ်းစားလဲဆိုတော့ language တယောက်ကဟိုဘာသာဗေဒပညာရှင်တယောက်ကဒါကိုအထက်ရတလုံးသွားလို့ယူဆတဲ့ဟာကိုမသိဘူး Unicode နောက် ISO ပေါ့ ISO ကနေပြီးတော့သတ်မှတ်ထားတဲ့အချက်ပဲအဲ့တော့အဲ့ဒီအချက်ပေါ်မူတည်ပြီးတော့မှပဲကျွန်တော်တို့ကဒါ Unicode ဟုတ်လားမဟုတ်ဘူးလားဆိုတာကိုပြောတာဟိုကကျွန်တော်အမြင်ရကျွန်တော်ဘာသာစကားကလူတို့များပြောတယ်ဘယ်ဘက်ကနေညာဘက်ကိုသွားလဲစကားပေါ့နော် left to right ဩကဘာမှမ right to left တွေလည်းရှိဥပမာပြ Hebrew လို့ Arabic လို့ပြောတယ်ဒါပေမဲ့ကျွန်တော်ဘာသာစကားနှစ်ဖက်လုံးသွားတယ်လုံးပြန်တဲ့စကားပဲဒီလိုရှေ့သွားလိုက်ခဏနေဒီလိုနောက်တွေကိုပြန်လာလိုက်အဲ့လိုပြောတော့ကျွန်တော်ပြောတာမဟုတ်ဘူးလို့ပြောကောင်းပြောကြတယ်ဥပမာပြမျှဆိုတာမျိုးရေးကြည့်မားရေးတယ်ရဲရဲရေးတယ်အတန်ထွက်တိုင်းတော့ဖာထိုးရေးတယ်ဘယ်သူမှမားဟာထိုးရဲရဲလို့မရေးဘူး
ကျွန်လက်နဲ့ရေးပြီးတော့ဟုတ်ဟုတ်အဲ့ဒီတိုင်းရှေ့ကိုသွားလိုက်နောက်ကိုခိုးလိုက်ဟာကိုကျွန်တော်တို့ရခုနကတော့ပြောနေကြတာ complex ဖြစ်တယ် complex သူ့မှာရှုပ်ထွေးတဲ့သဘောတရားရှိတယ်ဟော ISO ကကျွန်တော်တို့လိုရှုပ်ထွေးတဲ့သဘောတရားရှိတဲ့ရှေ့နောက်သွားတဲ့ဟို left to right right to left top down bottom up အဲ့ဒါတွေအကုန်လုံးတော့သူကကာဘာဖြစ်အောင်လို့ဒီ Unicode မှာစံတမ်းမှတ်ချက်တွေလုပ်ပြီးသားအဲ့တော့ကျွန်တော်ကမှပူနေကြမှာလို့အဲ့တော့ကျွန်တော်စဉ်းစားဖို့ကကျွန်တော်သုံးမဲ့ကွန်ပျူတာကကျွန်တော်ခေတ်ရောက်တော့မှ language တယောက်ကနေသတ်မှတ်ထားတဲ့အချက်တွေကိုတွဲပြီးတော့မှသုံးတာမျိုးလုပ်တာဒါမှမဟုတ်ရင်ကျွန်တော်ကဒါမှမဟုတ်လို့ရှိရင်ဟိုကျွန်တော်တကယ်ကိုမြန်မာစကားမြန်မာစာမှာပါဝင်တဲ့စာသတ်မှတ်ချက်တွေကိုတကယ်ကိုလိုက်နာတဲ့ဟာကိုသုံးတာကျွန်တော်ရွေးချယ်ကြရှိတယ်အဲ့လိုရွေးချယ်ကြရှိရင်ကျွန်တော်ပြောရမှာတော့ technology is nothingtechnology is possible everything အကုန်လုံးဖြစ်နိုင်မဖြစ်နိုင်ဘူးဆိုတာ technically ပြောရရင်မရှိဘူးမဖြစ်နိုင်သေးတာပဲရှိရဒီနေ့မဖြစ်နိုင်သေးနောက်နေ့ဖြစ်ဖို့ဖြစ်မယ် okay စိတ်ရှည်ပြီးတော့ကျွန်တော်စောင့်ရင် technically ကဖြစ်တယ်မဖြစ်သေးဘူးဆိုတာလည်းကျွန်တော်တို့အဲ့လိုဖြစ်နေပြီရှိနေပြီဆိုတာမတည်သေးလို့မဖြစ်သေးတာလည်းဖြစ်နိုင်တော့ကျွန်တော်တို့ကသိအောင်လုပ်ပါမယ်ဖြစ်အောင်လုပ်ပါအဲ့တော့ ISO ကိုကျွန်တော်တို့တွေသွားတင်တယ်ပြောင်းဖို့အတွက်ပြောတယ်သိလာတယ်ကျွန်တော်ဟာတွေအတွက်လူတွေကလုတ်ပေးတာဒါ example အဖြစ်ကျွန်တော်ပြောရ Apple ပဲဟုတ်ပါ Unicode အကြောင်းပြောကြရင်တခုတည်းနဲ့မပြီးဘူးဒါလေးမရဘူးလို့ပြောလို့မရဘူးဟုတ်အကုန်လုံးဘယ်ဟာတွေမှာရလဲဘယ်ဟာတွေမှာမရဘူးလဲအကုန်လုံးကိုကျွန်တော် sensitive ကြည့်ရအောင်အဲ့လို sensitive ကြည့်တဲ့အခါမှာကျွန်တော်တကယ်ကို example ပြလို့ရတော့ Mac OS ပဲ Mac OS ကကျွန်တော်ခုနကတော့ပြောတဲ့ကိစ္စတွေအကုန်လုံးဟုတ်သူကအလုပ်လုပ်ပြီးအလုပ်လုပ်နိုင်အတူက ISO ကဒီတိုင်းသတ်မှတ်ထားတယ်ဆိုတော့ ISO ရဲ့သတ်မှတ်ချက်တိုင်းသူအကုန်လိုက်နာပြီးတော့အဲ့တော့အဲ့ဒီဟာကကျွန်တော်တို့အတွက်ဟိုတကယ်ကိုဟိုလိုက်နာစရာပဲအဲ့တော့ ISO ဒီကဘာပေါ်မှာလုံနေတော့ဒီ standard ကိုသတ်မှတ်နေတော့အဖွဲ့အစည်းအားလုံးရဲ့ခေါင်းတွေ့ပြီးအဲ့တော့သူကဒါလို့ပြောလိုက်လို့ရှင်ကျန်တဲ့လူတွေကတွေ့ပြီးလို့မရတွေ့ပြီးနေတာဆိုရင်လည်းခဏပဲတရားဥပဒေကဟာဒါကြီးက ISO standard နဲ့တွေ့ပြီးနေပါတယ်လို့ပြောလိုက်ရင်အဲ့ဒီလုံးတဲ့လူကိုယ်တိုင်ကနားလည်အောင်ဖတ်ပြီးတော့ပြောင်းဖို့ပြောင်းသွားတယ်အဲ့တော့ဒါကြီးကဖြစ်လာမှာပြဿနာဟုတ်ဆောက်ဝင်ကိုပြောနေကြတာအတိုင်းပေါ့ဒီနေ့တော့မကောင်းကြအောင်ဟုတ်ဆောက်ဟိုခုနကတော့တော့အဆင်ပြေလို့ပါဟုတ်ဖြစ်တယ်အဲ့တော့ဟိုပြောရတဲ့အချိန်မှာထိုက်တွန်းတာကတော့နားရပါရဲ့ဆောက်အမှားဒါဆိုဒီနေ့တော့ဘယ်ဖောက်အဲ့ဒါဟာစပြီးတော့ကျွန်တော်တို့ဟိုဟာပေါ့ miss understanding စဖြစ်တာပဲကျွန်တော်မေးခွန်းတွေ interview တွေဖြေတိုင်းလည်းအဲ့ဒီဟာကိုပြောတယ်Unicode ကဖောင်းမဟုတ်ဘူး software လည်းမဟုတ်ဘူး Unicode is just standard ပဲ။အော်ဘယ်ဖောင်းမှာ Unicode ဖောင်းလဲလို့ပြောရင် Unicode ကိုလိုက်နာတဲ့ဖောင်းတွေက Unicode ဖောင်း Unicode ရဲ့ standard ကိုလိုက်နာတယ် Unicode ရဲ့ standard တစ်ခုခုကို follow လုပ်တဲ့ဖောင်းမှာ Unicode ဖောင်း။အဲ့တော့ Unicode ဖောင်းလို့ပြောရရင်ပထမဆုံးပြောရမှာတော့ကျွန်တော်က official ဖြစ်တာပြောရမှာပေါ့မြန်မာကလေးပေါ့။ဒါ Unicode standard ပဲ။ Okay now အဲ့ဒီနောက်မှာပထောင်ရှိမယ်။ provide ရှိမယ်။လာတော့ဝင်းအင်ဝါယူနီရှိမယ်မာမြန်မာရှိမယ်မာစတာပီးရှိမယ်တန်လွင်ရှိမယ်ဟုတ်လားဒါတွေကဒီကိုဖောင်းတယ်ပေါ့နော်ဒါဆိုရင်အဲ့ဒီဖောင်းနေရာပဲဒီကိုဖောင်းတယ်အဲပြောရမယ်ဆိုရင်တော့ဟိုအဲ့ဒီကျွန်တော်စမ်းသပ်ထားတဲ့ဟာတွေမြန်မာ language.org မှာလည်းတွေ့ပါတော့ဟာစမ်းသပ်ထားတဲ့အချက်တွေကဘယ်ဟာကတော့ဖြစ် Unicode ဖြစ်ရမယ်ဘယ်ဟာတော့ဖြစ် Unicode မဖြစ်ရအောင်ဆိုတော့သူစမ်းသပ်ချက်တွေရှိအဲ့စမ်းသပ်ချက်တွေအရဆိုလို့ရှိရင်အဲ့ဖောင်းနေရာကို Unicode ဖောင်းတယ်ဖြစ်တယ်ဟာကျန်တဲ့ဖောင်းတွေကတော့ဟို Unicode ဖောင်းတွေလို့သတ်မှတ်လို့မရအောင် Unicode ဖောင်နေရဲ့သတ်မှတ်ထားတဲ့ standard အရာမလိုက်နာဘူးတချို့ကပြောတယ်နည်းနည်းလေးမလိုက်နာတာလုံးဝနည်းနည်းလေးရဲ့တော့အဲ့နည်းနည်းလေးကကိုကတခြားလူတွေနဲ့ကြည့်လို့ရှိရင်သူကဖတ်လို့မရဘူးသူ့ဟာနဲ့ရိုက်ထားတာတခြားလူကဖတ်လို့မရဘူးတခြားလူစီကရိုက်ထားတဲ့ဟာသူ့မှာဖတ်လို့မရဘူးနည်းနည်းလေးဆိုတာကျွန်တော်လက်ခံမှာတရားရာဂိုင်လုံးတော်လို့ပြောကျွန်တော်ကစာမွေးစစ်တာမဟုတ်ဘူး standard တိုက်တဲ့နေရာမှာ 78 79 90အဲ့လိုမရအောင်ဖတ်တော့ပဲ okay တခုတော့ရှိနိုင်တယ်အဲ့ဒီလူကပထမ release တုန်းကအဲ့ဒါမထည့်မိဘူးကြံခဲ့တာအဲ့ဒါဆိုတော့ကျွန်တော်လက်တံလို့ရအောင်အကြံခဲ့တာ okay တော့ဟိုကတော့မဟုတ်ဘူးကြံခဲ့တာကိုမဟုတ်ဘူးသူက implement ကိုလုပ်ထားတာဒီလိုဖြစ်အောင်ကိုလုပ်ထားတယ်ဆိုရင်တော့မရအောင်ကျွန်တော်တွေဘယ်လိုမှသူ့ကိုဟိုကျွန်တော်တို့ကဒါ Unicode နည်းနည်းလေးပါလို့ပြောလို့မရအောင်ဒီမှာနည်းနည်းလေးမရှိဘူးစံသတ်မှတ်တာလည်းခါလေးကကျွန်တော်လိုချင်တာပဲယူလို့မရအောင်ဆိုတော့ဒါပေါ့စံသတ်မှတ်ချက်တည်းကဆိုတော့ကိုကအင်းကြီးသွားချုပ်တယ်ဗျာလက်တိုင်းတော့ကျွန်တော်ယူမယ်ကိုယ်တိုင်းမယူဘူးလို့လို့လို့မရအောင်ယူခြင်းတကိုယ်လုံးယူခြင်းအယူခြင်းလည်းလုံးဝမယူနဲ့ဟုတ်ကိုကတော့ကျွန်တော်ကတော့လက်ပဲကျွန်တော်ကြိုက်တယ်ကျွန်တော်ကိုယ်တော့မတိုင်နဲ့လုံးဝမပြဘူးဟုတ်
chou de lu a a kong long ga ya ma a lo a yi lo be di san tat mat chat lu ha myo le ko chan lo a tou me so yin na ne le ma ma yo ma kan na le okay chan ne la chan lo le kan chan ne da mo yin ba shin a tit ma tu a po kaung au lou la le da myo a lo phit de le ho phit le phit nai da mai a ra ga tat tat ko intentionally di ha wo phit aw lo di lo be lou ja ma so a myo a lo a phit de da sei Unicode ပေးရတဲ့စံနေတဲ့ကျွန်တော်လိုက်လာပြီးတော့ font တစ်ခုရေးမှာစဟုတ်ဖြစ်နိုင်ကြည့်လို့ရအောင်အဲကျွန်တော်တို့ကအဲ့ဒါကိုလုပ်ချင်တာဝင်နေဆုံးပြောရင်ကျွန်တော်15မိနစ်တွေလုပ်ပြလို့ရဟို15မိနစ်ဆိုတော့ကျွန်တော်တို့ဟိုပါဗျာပြင်ဆင်တဲ့ချိန်ကြီးမပါဘူးပေါ့ဟို font ခုကိုဖွင့်မယ်အဲ့ font နဲ့ဟာတွေကို copy ကူးမယ်အဲ့မှာသွားချမယ်ပြီးတော့15မိနစ်တွင် font တစ်ခုပြီးမယ်ဒါပေမဲ့ဟို production level တော့မရဘူး production level ရဖို့တော့ creative လို့ရတယ်design တွေလှလှပပဖြစ်ဖို့လိုတယ် glyph တွေကို shape တွေကောင်းကောင်းမုံမုံလုပ်ဖို့လိုတယ်အင်္ဂလိပ်စာနဲ့ adjust လုပ်ဖို့လိုတယ် line height တွေကိုညှိဖို့လိုတယ်အများကြီးပေါ့အဲ့တော့ဥပမာဖြင့်ပကြီးကားဆွဲလို့ရလားရတယ်15မိနစ်နဲ့ပကြီးကားပုံပေါ်အောင်ဆွဲလို့ရတယ်ဒါပေမဲ့ masterpiece တော့ဖြစ်ချင်မှဖြစ်တကယ်ကိုသူ့ရဲ့ဟို milestone တစ်ခုကြံခဲ့အောင်လို့ဟုတ်ချင်မှဟုတ်ဒါပေမဲ့ဆွဲလို့တော့ရတယ်ဟုတ်ဒါဆိုဒီ sample ကိုလိုက်နိုင်တယ်ဆိုရင်ဒီ logo font ဖြစ်တာဖြစ်တာပေါ့ဖြစ်တာပေါ့ဟိုကို font ကမလှတာပဲရှိမှာဟိုမပေါ်တာမဟုတ်အခုဖြစ်နေတဲ့ပြဿနာကမပေါ်တာနောက်ပေါင်းတစ်ခုနဲ့ကြည့်ရင်မပေါ်တာအခုကျွန်တော်တို့ကစံနှုန်းကိုလိုက်လိုက်တယ်ဆိုတာနဲ့စံနှုန်းကိုလိုက်နာပြီးလုပ်တယ်ဆိုတာနဲ့ creative ပဲစဉ်းစားဖို့လိုတယ်ဟိုဘာမှကြံတဲ့ engineering ကိုစဉ်းစားကြမှာမဟုတ်ဘူးကျွန်တော်လည်းအဲ့ဒါပဲလေနေ့စဉ်အိမ်မှာ TV ရှိတယ် TV ကိုသာနေ့တိုင်းထိုင်တိုင်းပြီးတော့ဒီဟိုကျုံးတဲ့ကိစ္စကိုသာကျွန်တော်လုပ်နေရတယ်ဘယ်လိုမှ TV ကြည့်ပြတော့မှာမဟုတ်ဘူးအဲ့တော့ကျွန်တော်ဘာလုပ်ပါလဲ internet တက်ထောင်တာတိုးတဲ့အခါမှာဟောလာနည်းနည်းလေးလှည့်လိုက်ရတယ်ဒါမှမဟုတ်လေမော်တာ drive တွေပါနေလဲကျွန်တော်ထောင်းတာဒါ engineer ရင်းပဲဟိုကျွန်တော်တို့တွေဘာမှအပူတွေမဟုတ်ဟိုတက်တက်ကျွန်တော်တို့ကထွင်တာတွေမဟုတ်ဘူးအဲ့ဒီအချိန်မှာအဲ့ဒါဖြစ်ကြမယ်ဆိုတော့ဟာတို့ကျွန်တော်တို့တော့တာနောက်အဓိကကတော့ဘာလဲဆိုတော့ခုနကတော့ပြောရဲ font ဆိုတာ display ပြဖို့အတွက်ဟိုက unit လေးတူပေါ့ခုနကပြောရဲတဏ္ဍာကလိမ့်တာပဲဟိုတဏ္ဍာကလိမ့်တာလှရင်လာမယ်မလှရင်တော့လေမလာဘူးအဲ့တော့ font ဆိုတော့ဘာမှအထွေထွေမဟုတ်ဘူး font ဆိုတော့ဟို display တူအဲ့ကောင်ကိုလည်းကြားမယ်ဒီမှာလေဒီကောင်ကမတည်ငြိမ်ဘူးဆိုတော့ stable ဖြစ်လို့ဆိုတော့ကိုပြောရရှိတယ်။ဟောသိကြတယ်အဲ့ဒါအဲ့ဒါမျိုးကျွန်တော်အဓိကဟိုပြောနေတာဘာလဲဆိုတော့ Unicode ကမတည်ငြိမ်တာမဟုတ်ဘူး။ပြောင်းလဲမှုတွေပြောင်းလဲမှုတွေတိုင်းကို Unicode ကဖြစ်ပေးနေတယ်။ဟောဒီကောင်ကျွန်တော်ဒီနေ့100ဘူးသိရင်နောက်နေ့ကျရင်120ဘူးသိရင်20ဘူးဖြတ်ဖြစ်ပြရ။အဲ့မတည်ငြိမ်တာမဟုတ်ဘူး။ဟုတ်ကဲ့ Unicode မတည်ငြိမ်တဲ့ကာလဖြစ်ခဲ့ပြီ။အဲ့ဒါဘာလဲဆိုတော့ဘာရှင်5.0 ကနေ 5.1 ကိုကြောင်းတဲ့အချိန်မှာကျွန်တော်တို့ change တစ်ခုကိုလက်ခံခဲ့ရတယ်။အဲ့အချိန်မှာမတည်ငြိမ်ဘူး။အဲ့ဒီ 5.1 ကနေနောက်ပိုင်းကတော့တောက်လျှောက်တည်ငြိမ်တယ်။ 5.1 5.2 အခုနောက်ဆုံးက 6.0 ။အဲ့ဒီအချိန်မှာဘာမှမပြောင်းတော့ဘူး။ 5.1 နဲ့ form က 5.2 မှလည်းမပြောင်း။ 5.6.0 မှလည်းမပြောင်း။ဒါပေမဲ့ကျွန်တော်တည်ကြတာတော့ 5.3 တော့မရှိဘူး။နော်အဲ့တော့မတည်ငြိမ်သေးဘူးဆိုတာကနှစ်ပိုင်းရှိတယ်။တစ်ပိုင်းက Unicode ကတည်ငြိမ်။အဲ့ဒီ Unicode ကိုအသုံးပြုလို့ရတော့ software တွေကတော့မတည်ငြိမ်သေးဘူးကျွန်တော် form က2008မှာပါ standard က approve ရတယ်2008နောက်ပိုင်းမှာပါကျွန်တော်တို့ကစပြီးတော့သုံးဝင်ရတယ်ပြောအဲ2008 800ဟာတွေကတော့ဘယ်လိုမှရမှာမဟုတ်ဘူးအဲ့ဒါရှင်းရှင်းလေးပဲဟို office 2007မှာရတော့လုပ်ပြီ2003မှာမရတာအပြစ်ပြောစရာမရှိဘူး2003မှာရဟို photoshop ဆိုပါစို့ဒီ cs 4မှာရတော့လုပ်Photoshop 7မှာမရတာကျွန်တော်အပြစ်ပြောလို့မရအောင်အဲ့ချိန်တော့အဲ့ဒါမှမရှိတာရှိတဲ့အပေါ်မှာပဲလူတွေအားလုံးစဉ်းစားပါပဲကျွန်တော်အခု 3D TV တွေပေါ်လာတယ် 3D ရုပ်ရှင်တွေပေါ်လာအဲ့ဒါကအဲ့ဒီခေတ်တွေလွန်ခဲ့တဲ့10နှစ်လောက်တုန်းက 3D ရုပ်ရှင်တွေဘာကြောင့်မရှိရတာလဲလို့ကျွန်တော် claim လုပ်လို့မရအောင်အဲ့ချိန်တော့ 3D ကိုပြနိုင်တဲ့ဆက်လည်းမရှိဘူး 3D ကိုကြည့်နိုင်တဲ့မျက်မှန်လည်းမရှိဘူးကျွန်တော်ပြောချင်တာဟိုလွယ်လွယ်ကူကူနဲ့ဝယ်လို့မရအောင်အဲ့တော့အဲ့ဒီတိုင်းပဲကျွန်တော်တို့ခါကဒီစံတမတ်ချက်တွေကိုရလာဖို့အရလာပြီးွားလို့ရှိရင်အဲ့စံတမတ်ချက်တွေကို apply လုပ်ဖို့အဲ့ဒါက form အဲ့စံတမတ်ချက်တွေကိုလက်အတန်းရိုက်ဖို့ပြီးဖို့အဲ့ဒါတွေအားလုံးတည်ချွင်ပြီးစသုံးလို့ရပြီစသုံးကြည့်စသုံးကြည့်တော့မှဘယ်နေရာလေးတွေမှာလွဲနေသေးတယ်ဗမာတွေဟာဗမာတွေပဲပြင်လို့ရအောင်ဗမာတွေဟာဟိုနိုင်ငံများသားပြင်လို့မရအောင်တခြားမင်းလည်းလာပြင်ပြလို့မရဗမာတွေရဲ့ကျွန်တော်ဗမာတွေအားမှာလောက်ပါမဲ့ကိစ္စဗမာတွေပဲလုပ်အောင်မြေပညာပိုင်းကိုမြေပညာပိုင်းကိုစဉ်းစားကြအောင်လို့စံတမတ်ချက်ကိုပဲကျွန်တော်ခိုင်မာအောင်လုပ်ရင်ပြီးသွားတယ်ဆိုတော့တခုကတော်မရှင်းတဲ့ကိစ္စပါဆန်လို့လည်းပြောတယ်ဆိုတော့ဒါပေမဲ့ဒီဘက်ကအကြည့်တဲ့အခါကျပါတယ်ခဏခဏ version တွေခဏခဏထွက်နေဟုတ် 5.1 ဖြစ်လိုက် 5.2 ဖြစ်လိုက် 6.0 ဘာလို့လဲဆန်လို့လည်းပြောသေးဘာလို့ခဏခဏ version တွေပြောင်းလဲအဲ့ဒါလည်းပြောကြတယ်
ဟုတ်ကဲ့ကျွန်တော်အမြင်ပြောရရင်စံတီလေပြောင်းလဲရမှာပဲအဲ့လိုပြောင်းလဲတတ်မှတ်ရပါလေလိုအပ်ချက်ရအောင်ဟုတ်ဟုတ်မှားနေလို့ပြင်တာပေါ့မဟုတ်ဘူးဗျာဟုတ်အကျမ်းမရပြီ 5.1ကနေတော့5.5 5.2စက်ပွိုင်းကြီးတော့မှားလို့ပြင်တော့တာပေါ့ကျွန်တော်တို့ဒီမှာမပြင်ဒါပေမဲ့ဘာလဲဆိုတော့သူ့ယူနီကုတ်မှာဘူးလဲငါကာရက်တာတွေထက်ထက်ဟုတ်ကာရက်တာတွေထက်ထက်ဆိုတော့ပထမဆုံးကကျွန်တော်ကမနုကာရက်တွေကယူနီကုတ်ထက်ထက်ဟုတ်တယ်ဗျာဟိုဥမာပြ 5.1ရအောင်လုပ်တာအဲ့တော့ဘဲဝတ်ကိုပြန်သွားလို့လဲစစ်ကနေပြီးတော့5.1ဒီစင်သွားဘာမှပြဿနာမရှိဘူးစစ်ကနေ5.1စင်ပြဿနာမရှိဘူးဘာလဲဆိုတော့ဖီချာစီပို့ရလားဖီချာစီပို့ပြီးတော့ရလားဆော့ဖ်ဝဲလိုပဲရလားတော့နေရာတွေကျွန်တော်တို့လိုအပ်တယ်အဲ့လိုအပ်ချက်ရထက်ထက်ရထပ်မထက်လို့မရအောင်ထပ်မထက်ကျွန်တော်တို့ဒီမှာတိုင်းသားတွေရှိတော့အဲ့တိုင်းသားတွေတို့ကျွန်တော်ကဟိုကွန်ပျူတာသုံးလို့မရအောင်
လိုအပ်ချက်ရရင်ထည့်အောင်ဥပမာပြကျွန်တော်တို့ထည့်တင်နေတာရှိတယ်ကျွန်တော်မြန်မာစာမှာ3လေ3ထားရှိတယ်အဲ့လို3လေ3ထားရှိတဲ့ဟို point တွေကိုကျွန်တော်တို့က symbol စင်နေနဲ့ထည့်တင်ဥပမာကျွန်တော်ပြောရလို့ရှင်ကျွန်တော်ကဥပမာ24ပစ္စည်းဆိုင်လို့ဟာမျိုးကျွန်တော်ထည့်တင်ဒါမှမဟုတ်ရှင်စက်ကြာဆိုင်ရတော့ကိုကသူကရှိပြီးသားတချို့တော့ကျွန်တော်တို့ဒီမှာမရှိသေးတဲ့ဆိုင်တွေရှိတယ်အဲ့လိုကျွန်တော်ထည့်တင်ဥပမာတချို့ကျွန်တော်တနေရသွားတယ်ဆိုအရဟံဆိုတာတွေ့တယ်အရဟံကြီးကဘာလဲဆိုတော့ဟာဆိုတာကြီးကအထဲမှာအရရရသေးရေးပြီးတော့သေးသေးလေးကြီးတာအဲ့လိုဟာမျိုးဆိုကျွန်တော်ကစာနဲ့ရိုက်လို့ဘယ်လိုမှမရနိုင်အဲ့ဒါလုံးဝစိုင်းပဲစင်ပယ်ပဲဟုတ်အဲ့တော့ကျွန်တော်ထည့်တယ်အဲ့တော့အဲ့ဟာ Unicode 7ကြမှာရခြင်းရတယ်ကျွန်တော်မသိဒါပေမဲ့ကျွန်တော်သိကြတာကတော့ Unicode ဒီ 5.2 ဒီမှာအကုန်လုံးရပြီဟို friction တော့ကြီးရပြီအပိုင်းကြီးတွေကြီးရပြီဟုတ်ဟိုတကယ်အဲ့ဒါမျိုးလုပ်မယ်ဆို implementationကျွန်တော်လုပ်ချင်တယ်เนาะလုပ်ဖို့လိုတယ် ready ဖြစ်နေတာသူကပါပြီးဆိုကျွန်တော်မေးကြနေနေရှိတယ်သူကပြီးဆိုတာအဲကျွန်တော်ကအဓိကသိချင်တာဒီ collaboration နဲ့ပတ်သက်ပြီးတော့ဟုတ်အဲဒီဟာကို collaboration နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးဟိုလုပ်ဖို့ရှိတယ်ဟုတ်ဥပမာကျွန်တော်တို့ကဒီ site တစ်ခုကြောင်းနေတယ်ဟုတ်ဆိုလို့ရှိရင်အဲဘယ်လိုဒီဆောင်ရွက်ပေးတယ်ဟုတ်နောက်တော့ပြီးတော့center တခုနဲ့ help center တခုနဲ့လုပ်ဖို့နေထားရတာလူတွေရှိတယ်ဆိုတာအဲဟိုဟောကျွန်တော်ရဲ့ဟိုဟာပြောနိုင်တဲ့ဟိုဟာအရာတော့ concept ရတော့ဟိုဟာဟော collaboration ကတော့ကျွန်တော်တို့တွေလုပ်ပါတယ်ဟိုအခွဲတွေစုံနေ standard တွေတက်မှတ်ဖို့ဆိုလို့ရှိရင်လည်းကျွန်တော်တို့တွေဒီ developer တွေစုပြီးတော့တွေ့ပြကြတယ်နောက်အဲ့လိုပဲ online offline နောက်ကာတင်ကြလို့ရှိရင်ဥပမာပြအခမ်းအနားတွေ workshop တွေပါညာလုပ်ပြီးတော့ကျွန်တော်တို့လုပ်ဖြစ်ကြတယ်အဲ့တော့ဟို collaboration ကတော့ဟိုလုပ်နေတယ်အဲ့မဲ့အဲ့ collaboration ကဟို collective ဖြစ်သေးတယ်စုစည်းပြီးတော့တနေရာထဲမှာစုနေတာမျိုးတော့အခုချိန်ကြီးမရှိသေးဘူးအဲ့တော့တနေရာမှာဥပမာ Mac တွေ form ရှိနေမယ်တနေရာမှာဥပမာမြန်မာသွေးရှိနေမယ်တနေရာမှာဘာရှိနေမယ် computer ရှိနေမယ်တနေရာမှာ keyboard ဆိုရှိနေမယ် okay တို့ပဲအရေးကြီးလို့တကယ်ကိုလိုအပ်တယ်ဆိုရင်တော့တရားရောက်ကိုမေးလိုက်ဗမာကဘာရှိလဲဆိုတော့သိနေကြတယ်ဒီလုံနေတဲ့လူတွေအကုန်လုံးကဘလူကတော့ဖြစ်ဘာလုံနိုင်တာဘလူကတော့ဖြစ်ဘလူဟာမျိုးရှင်းပေးနိုင်တယ်တကယ်ကိုပြဿနာဖြစ်နေလို့ပြောလိုက်တယ်ရှင်းခိုင်းလိုက်တယ်ချက်ချင်းပဲ response အခုလည်းခုတွေ့မှာပါဟိုလိုက်ပြီးတော့ဟိုဖြစ်တဲ့ခါမှာကျွန်တော်ဆိုဟိုတစ်ပြေတော့ဟိုမှာ keyboard develop လုပ်တဲ့လူတယောက်နဲ့တွေ့တယ် Unicode keyboard သူလုပ်တယ်ဟာကျွန်တော်ကဒီလိုပြဿနာရှိဟာကျွန်တော်ပြင်ပြီးပြီအခုလိုပြောတဲ့အတိုင်းပဲကျွန်တော်ပြင်ထားတယ်ဟုတ်ကဲ့အဲ့ဒီတိုင်းပဲကျွန်တော်တို့ computer လာ computer ရေးပေးမယ်အဲ့လိုပဲတခြားဟိုအဲဒါပေမဲ့တခုကဘာလဲဆိုတော့အခုခုနကတော့ပြောရဲ health center လို့ခေါ်မျိုးပါတော့ကျွန်တော်ထင်တယ်ဟိုတရားရောက်ကနေပြီးတော့ဒါမှမဟုတ်ရင်ဟို organize လုပ်ပေးတဲ့တရားလို့လုပ်နေတဲ့သူတွေကျွန်တော်တို့ကိုယ်တိုင်က developer တွေတခြားပြန်မှမလုပ်ပြီးရှိနေတယ်လို့ဆိုတော့ကျွန်တော်အမြင်ပြောရရင်လောလောဆယ်တော့အဲ့ဒီမှာရှိသမျှအားလုံးဘာလို့စူးစီးပြီးတရားထဲမှာရတဲ့ဟာတခုကလည်းတရားလုံးရှိတယ်ဟုတ်အဲ့အဲ့အမျိုးကတော့ကျွန်တော်တို့အဲ့ဒီ myanmar.org ဆိုတာသာကြည့်တိုင်းတော့အခုလောလောဆယ်တစုလုံးရနိုင်တဲ့ဟာထဲမှာ myanmar.org ကတော့အဆုံးဆုံးတော့ရှိတယ်ဟုတ်
ဟိုအဲ့တော့ဟိုအဲ့ဒီကိုသွားကြည့်ပြီးတော့လုပ်နေရနိုင်တယ်ဒါပေမဲ့ကျွန်တော်တို့အနေနဲ့ကတော့ offline health center လို့ဟာမျိုးကတော့ကျွန်တော်တို့ဖုန်းတွေကို set down မျိုးလို့ဒါမှမဟုတ်ရှင်ကျွန်တော်တို့ဒီမှာ email တွေ website တွေပေါ်မှာဟိုတက်ပြီးတော့ပြောတာမျိုးလို့ပြောင်းလဲထားတဲ့ဟိုအချက်ပြီးတော့အတွေ့အကြုံတွေပြန်ယူရတယ်ဒါပေါ့ဒါပေါ့အဲ့ဒါလည်းဖြစ်နိုင်ပါဟုတ်ဟိုကျွန်တော်အနေနဲ့ဒါကိုလည်းပြောနေကြအဲ့စားတူပါပဲဒီမှာလည်းကိုပြောချင်တယ်ဒီမှာကိုပြောနေတာပေါ့ဟုတ်ဆိုဒီနေ့ရေဆွဲလေးပါပြောနိုင်အောင်ပါ2010ခုနှစ်ဒီဇင်ဘာလနောက်ဆုံးပတ်မှာကျွန်တော်မေးရဆောက်မြန်မာကနဲ့ပတ်သက်ပြီးတော့ပါလေကိုပြောနေကြတာရှိရင်နောက်ဆုံးတော့ဘာတွေရနေပြီဘာတွေတော့တွားနေပြီဟိုဒီဒီနေ့ကိုကြောက်ဒီမြန်မာ energy ဘာဖြစ်လာလဲဖွင့်လို့လာတဲ့အတွက်ကြောင့်ရတဲ့ပါလေဟုတ်အဲ့ဒါလေးကိုပြောချင်တယ်ဒီမှာနောက်ဆုံးအချိန်ပေါ့2010ခုနှစ်ကျွန်တော်တင်တယ်2010ကတော့ကျွန်တော်လုပ်ခဲ့တဲ့ဒီတောက်လျှောက်ပေါ့နော်2003ကနေပြီးတော့2010ဒီ9နှစ်ကာလထဲမှာဟိုဘလက်ဆုံဖြစ်ဆုံးပဲဟိုတကယ်ကိုကျွန်တော်အတွက်ဟိုမိုင်းစတုန်းတွေတော့ကျွန်တော်ကုညီလို့ဟိုဖြစ်လာတဲ့အဲ့ဒါတွေအများဆုံးပဲဟုတ်ဟိုအဲ့တော့ကျွန်တော်တင်တယ်နောက်တစ်ခုကကျွန်တော်တော်တော်လေးအားရတယ်ဟိုဟိုတခါတော့ဆို MITB မှာသားဆိုးဆိုတဲ့တယောက်ပြောတာတော်တော်ကိုကောင်းတယ်ဟိုကျွန်တော်တွေဟိုလောက်လာကြုံနဲ့ပြဟာဘာလို့ပါကြတော့ဟိုဘာတွေပြောလဲဆိုတော့ဒီဟာကိုသူ့ရဲ့ user password ပေါ့နော်ဟို unicode ကိုသုံးသိပြီဘာကြောင့်သုံးသိတာလဲဟိုဘာဖြစ်လို့ standard နှစ်ခုရှိရမှာလဲအဲ့ဒါမျိုးတွေကိုညှိလိုက်လို့မရဘူးကြာအခန်းခန်းကိုဝင်လိုက်ပါအဲ့လူတွေအကုန်လုံးညှိကြ result တစ်ခုထွက်လာအောင်လုပ်ကြအဲ့လိုလုပ်ဖို့မလိုဘူးလားအဲ့တော့ကျွန်တော်အဲ့ဒါမျိုးလေးတွေပြန်ပြီးတော့ကြားတဲ့အခါမျိုးမှာကျွန်တော်အနေနဲ့ကတော့တကယ်ဝမ်းသာတယ်နောက်ကျွန်တော်တို့လုံနေရဆိုတဲ့ net တူတင်နောက်တစ်ခုကတော့ပါလဲဆိုတော့ကျွန်တော်တို့တွားနေတာပဲအချို့လူတွေမှာတခြား user perspective တွေရှိနေတယ်ဒါမှမဟုတ်သူတို့ရဲ့ vision တွေသူတို့ဖြစ်ချင်တဲ့ဟုတ်တယ်အဲ့ဒါတွေကိုကျွန်တော်တို့ကလေ့လာရှုပြီးတော့ကျွန်တော်ကကျွန်တော်တို့ပဲဖြစ်အောင်တွားနေကြတယ်ကျွန်တော်ထင်တယ်ကျွန်တော် 2010 မှာတော့အဲ့လိုမဟုတ်ဘူး user perspective ကိုနည်းနည်းပို့ပြီးတော့အားဆိုင်လာတယ် user တွေဘာလို့လဲဆိုတာနဲ့ကျွန်တော်တို့ကအရင်အသင့်ဖြစ်နေအောင်လို့လုပ်လာတယ်နောက်တစ်ခါကျတော့ကျွန်တော်တို့တွေဘက်ကလည်းပေးနိုင်တဲ့အခြေအနေကိုပို့ပြီးတော့ပေးလာတယ်။အဲ့တော့ now online လို့လည်းလူများများအင်အားရှိရှိနဲ့သွားလို့ရလာတယ်။အဲ့ဒါကြီးကတော့ဟိုပါလေပေါ့နော်။နီးပညာပိုင်းတိုးတက်မှုတွေကတော့ကျွန်တော်ထင်တယ်ဟိုအခုဆိုရင်ဒီ2010ဟိုမှာဟို commercial ထုတ်တဲ့ OS တွေအကုန်လုံးမှာမြန်မာသား support မလုပ်တာရှိတော့ဘူး။ဒါကျွန်တော်ကောင်းကောင်းပြောနိုင်တယ်။ commercial ထုတ်တယ်လို့သူကပြောရင် OS တခုအဲ့ဆိုကျွန်တော်မြန်မာသားကိုမလုပ်နိုင်ဘူးဆိုတာမရှိတော့ဘူး။အဲ့ဒါတော့ကျွန်တော် OS လို့ကျွန်တော်ပြောတာဟို mobile device တွေတော့မဟုတ်သေးဘူး OS လို့ပြောတဲ့ဟာတွေအကုန်လုံး commercial သာထုတ်မြန်မာလိုကဒီ unicode နဲ့စံသတ်မှတ်ချက်အတိုင်းကျွန်တော်တို့လုပ်နေရပြီနောက်ဒီ mobile ပေါ်မှာဒီ iOS တွေ iPhone တွေ iPod တွေပေါ်မှာရလာပြီနောက်ကျွန်တော်ကမှတွေဟိုဟာဒီ commercial လို့ပြောတာဒီ non commercial တွေမှာတော့မရဘူးလားကျွန်တော်တို့ရတယ်ပြီးတော့မရဘူးလို့ပြောရတာနည်းနည်းလေးတော့ခက်တယ်ဗျတချို့ဥမာအဖြစ် Chrome လို့ဟာမျိုး OS လို့ပဲကျွန်တော်ပြောလို့ရတယ်ဒါပေမဲ့အဲ့လို Chrome မှာမရဘူးအော်တချို့တော့ဟောအူနူးမာလို့ခါမျိုးရတယ်နောက်ပြီးတော့တချို့ဥပမာဖြစ် KDE နဲ့လို့ဟာမျိုးတွေမှာတချို့ဟာတွေမမှန်သေးဘူးဟိုအဲ့ဒါမျိုးတွေရှိတယ်အဲ့ဒါမျိုးကျွန်တော်ကတော့ commercial OS ဆိုတာမျိုးကပုံမှန်တယ်တချို့တော့ KDE လို့ဟာမျိုးကကျွန်တော်မရသေးတာတွေရှိတယ်ဟောနောက် Linux မှာဟိုကတချို့အပိုင်းလေးတွေမှာဟိုသူမလုံနိုင်တာလေးရှိတယ်တိုးတော် mainstream OS mainstream OS တွေမှာကျွန်တော်မရတဲ့ OS မရှိတော့ဟိုပြီးခဲ့တဲ့နှစ်တုန်းကဆိုကျွန်တော်မှာဟိုအိုင်ဒီ iPhone iPod ဒီ Mac OS X ပုံမှာမရဘူးအခုဒါကြီးအဲ့လိုဒီ KDE လို့ဘာလို့မရတဲ့ဟာကြီးကြတော့ဘယ်လို post လုပ်လဲအော်အဲ့ဒါကလည်းပြောချင်တယ်ကျွန်တော်အဲ့ဒါကလည်းဘာလဲဆိုတော့အခု KDE Linux ပေါ့နော် Linux ပုံမှာသုံးမှုတွေ Havas ဆိုတော့ဒီ shape engine ကိုစလုပ်နေပြီကျွန်တော်တို့ဇီယာလည်းဒီ coding မျိုးထက်တော့ကျွန်တော်တို့ဒီအများအားဖြင့် watch လုပ်နေတယ်ဟိုဘယ်အဆင့်ရောက်နေလဲပေါ့နော်အဲ့တော့ Mesh မှာတို့က Indic ပေါ့အိန္ဒိယကနဲ့ဆက်နွယ်တဲ့ဟာတွေအကုန်လုံးပြီးမယ်လို့ကြားတယ်။အဲ့တော့ကျွန်တော်တင်တဲ့ April ဒါမှမဟုတ်လို့ရှင်မေလောက်မှာတော့ကျွန်တော်မြန်မာသားလည်းရပါဦး။ Intel သာရရင်ခုနကကိုပါပြီးပြောလို့ကျွန်တော်ကလည်းရပြီ။ကျွန်တော်တို့မှာလုံနိုင်တဲ့ capacity ရှိတယ်။ဟုတ်ကျွန်တော်တို့မှာဟိုဝင်လေးဆုံးပြောရရင်ကျွန်တော်တို့နိုင်ငံအတွက်ဘယ်လိုမှ invest မလုပ်ပေမဲ့ကျွန်တော်မှာလုံနိုင်တဲ့ capacity ရှိတယ်။အဲ့ capacity နဲ့တွားရင်ရဖို့ရပါဦး။အဲ့တော့ Intel သာရရင်ကျွန်တော်လည်းရပြီ။ Chrome OS မရသေးတာ Chrome OS ကလည်းတကယ်တမ်းပြောရင်ဟိုပါပဲရှိသေးတယ်very big java ရဲ့ရှိတူတာပေါ့နော်ဟုတ်အဲ့တော့ဟိုအကျမ်းမြအဖြစ်ကျွန်တော်ကတော့ဟိုမှာအဲ့လို free ရတဲ့ OS တချို့ဟာလေကျွန်တော်စမ်းကြည့်တယ်မရသေးဘူးပေါ့နော်အဲ့ဒါမျိုးတွေမှာကျွန်တော်တို့ကတော့ no နဲ့ကတော့ရတယ်နော်အဲရတယ်ရတယ်အဲ့ဒါတော့ကောင်းရဟုတ်တယ် KDE ပဲ KDE မရဘူးဟုတ်တခြားသောဟိုမှာဖြစ်desktop တွေမှာတချို့ desktop တွေမှာမရဘူးဟုတ်လို့ဟာမျိုးတွေရှိအောင်နော်ဟုတ်
Now the Kuga or General Yamu Jesu Tinga, Fidura Rubaru, Linus Fuarima, the Kago, Bobby Donald Sandu, and a 2 day mouth, the carriage, Bala, Fidura Dama, 11 months, the most Sabu Bala. Rob, Unumale, or Sabu, the language back to Hamu and Bala, Yamaha of Sandida, General Rua, General Rua to the Pibin and Lale, Dima Pujin Kayala, Slovenia. Now the two are don't say move by, no? Don't say move by ma. Oh, didn't he matter all that? That good news where Facebook mama who bigger don't need any view. Lune no Maya Laga through the Unicode where don't know me, no? Oh, General Kennedy. He account the say out of the movie at your car, yellow. And the house at the giant, no? And the house at the giant, General Doma, General Hulu, one at your wife. General OS Lotion, OS Chia, no? The house at the Satellava. เสร็จเรียนเลยเนาะကျွန်တော်တွေနောက်တစ်ခါမဆုံးနိုင်တော့ဘူးအဲ့ဒီနေ့မှာကျွန်တော်တို့ ဟုတ်ပါတယ်ဘယ်လိုဆိုပြောအဲ့ဒီစိုက်မှာအဲ့ဒီဆက်မှာဟိုသူစပြီးအင်ဆောလုပ်လိုက်ကြဖီလိုရာတော့လကောင်းဒါမှမဟုတ်ရင်အဲ့ဒီစိုက်ဒီတေးကြတာတော့ဖီလိုရာမဟုတ်တဲ့နောက်တစ်ခုอ่ะပါတယ်နောက်ဖီလိုရာဟိုပဲဟိုကျွန်တော်အဲ့ဒီစပယ်အဲ့ဒီစပယ်ကျွန်တော်ပြန်ပေးတယ်မင်းစခွင့်ရတဲ့ငါဘာမှမဖတ်တတ်ဘူးလို့ကြီးတယ်ရောစန်ဝက်စ်ကဘယ်ပြီးကျွန်တော်ဒါကိုက
ပြန်ပေးတယ်ဟုတ်တယ်ထပ်လို့မရဘူးတဲ့အဲ့ဒါမှကြည့်ရတော့အစောကြီးမဟုတ်ဘူးဒီလိုတော့ဘုတ်နောက်တူပါလေဖောင်းနေဆိုတဲ့ကျန်မမြင်အောင်မမြင်ရတဲ့ပုံပြပြမဟုတ်ဘူးတိတိကျကျအောင်မြင်ရတယ်တိတိကျကျအောင်မြင်ကျွန်တော်အံ့ဟောရတယ်ဟုတ်သူကလာလာလို့အဲ့အဲ့တခုတော့အဲ့တော့တော့တတိထားလိုက်ပြီဟုတ်တယ် screenshot ရှိရဲ့နောက်တော့ကျွန်တော်ကအဲ့လိုပေါ့ non standard တွေလုံးဝပြဿနာဖြစ်တဲ့ issue လာတော့မှာကသိမကြလိမ့်မယ်အဲ့ဒီ KDE လို့ဟာမျိုးဟို KDE ဆိုအခုစော်ကြီးလုံးဝသုံးလို့မရဘူးလေသုံးလိုက်တယ်ဆိုတာနဲ့ဟို garbage spit ပေါ့ tax တွေအကုန်လုံးကဟိုကိုမသိတဲ့စာတွေအကုန်လုံးပြောက်ပေါ့အဲ့လိုမျိုးပဲတခြား OS တွေတခြားသော software တွေကလည်းသိမကြမှထွက်လာနိုင်တယ်ကျွန်တော်ဘယ်ချိန်ဆိုတော့အတိအကျပြောတော့ဟော SandOS ကအဲ့လိုလားဟော SandOS ကဟုတ်ဟောဟိုဟာ Fedora ကိုပဲသူတို့ဟိုအားလုပ်ထားတာဆိုတော့ဟုတ်ဟုတ်ကိုအဲ့ဒါကပြောဆိုတော့ဟိုကိုငွေထုံးနဲ့ပြောတဲ့ဟို San ရဲ့ 80% ယူလို့မရဘူးဆိုရင်ဟာကျွန်တော်လက်တွေ့တကယ်ပြဿနာတက်သွားဒီကျွန်တော်မျှော်လင့်ထားတယ် Unicode ဖြစ်လို့ရှိရင်တဝေထူကအနောက်မှာပဲရှိမယ်လို့ကျွန်တော်ကဒါလောကအသေးယူဆပြီးသားပဲဒီလိုပဲရှိတာအောင်ကျန်တဲ့ font တွေဆိုတော့ဒီ font တစ်ခုက unicode ဖြစ်တယ်မဖြစ်ဘူးကျွန်တော် detection မှာအဲ့လိုပဲကောက်တတ်မှတ်ပြီးဆွဲလိုက်တယ်ဒါနဲ့ဟို AR unicode ကသူကအရှိမှာထည့်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်ကဒါဒီလိုမျိုးထည့်တာဒါစော်ကြည့်ဆိုပြီးတော့ပဲတတ်မှတ်လိုက်တယ်တတ်မှတ်လိုက်တော့ကျွန်တော် detection မှာ AR နဲ့ရည်ထားတယ်ဆိုရီဆိုပြီးတော့လာပြတော့အောင်ဆိုဟိုကျွန်တော်အနေနဲ့ကဆန်ကိုပဲသွားဖတ်မှာပဲအာဒါဒီလိုရေးထားတယ်ဒီလိုရေးထားတယ်ဆိုလို့ရှိရင်ရှင်ကုတ်ပဲအဲနောက်ဖုန်းတစ်ခုကအဲ့လိုမလောက်ထားဘူးဆိုတော့ကျွန်တော်တိမှာမဟုတ်တိမှာမဟုတ်ဆိုတော့ 80% လောက်မှာရတာတကယ်လက်တွေ့အဲ့မှာတွားပြီးတွေ့ရတယ်ဟုတ်ဟိုကိုရာဗီနေနေလေဘူးနာဖြစ်ပါဘူးဟိုဆိုတဲ့ဆက်တဲ့မေးလိုက်ဗာဗီနေနေလေဒီအဲ့ဒါဒီတော်တော်ဝိဘက်တက်တဲ့ပေးစာကွန်ပျူတာမှာတုံးနေပါလားစနေတယ်ဆိုတော့ဒီပါဝင်တာတွေ့ရတယ်အဲ့ဒီကလည်းအခုမှပြောစရာမရှိဘူးအဲ့ဒါလည်းပဲပြောချင်တယ်ပြောမယ်ဒီကတော့ကျွန်တော်အဲ့ computer unicode code chat စာတွေ့ကြရပါလို့ပဲမဖြစ်ဘူးဟုတ်တယ်ဟာတော်တော်လေးစိတ်ဝင်တာ code chat ပဲ code chat ကိုစာတွေ့ဒီမှာcomputer channel ရဲ့မြန်မာပေါ့စပါခရရပါဟုတ်စပါခရရဒီကောက်သရိုလေးစိတ်ဝင်စားတော့အချိန်မှတ်မိတာဘယ်ကာလလာတာ98 98ခါမြန်မာပေါ့စောင်းမြန်မာပေါ့ကောက်ပြီးမှဟုတ်စာ unicode code chat ချိန်ကိုထည့်ပြီးတော့စပါလာတော့ပါလာတဲ့ခါမှာဆိုကျွန်တော်တင်ထားတဲ့အတိုင်းဟုတ်ဘူးဟုတ်တယ်ပေါ့နော်ဆိုကျွန်တော်
implementation learning, apparently learning and like GA, found it could be the coup for a GA. So the font of Kunet coup, Pakwales or Akua, Yan Seven, our area, near and cheap. So now Paiman and do that to say Sabi Gimme Laro, the Wikipedia, the Vedica Sara. So Wikipedia, as you know, go on, Nima Wane Yitaro, Nima Wane Yitare Hari. มีมา3อยู่ตรงพอชินิโกมีมา3แยกอยู่พอไอ้นี่เปลี่ยนแม่เฉยนะคอมพิวเตอร์ดูเลยโซลูชั่นคอมพิวเตอร์ปายมีชื่อเนี่ยทบทวนไปก่อนนะครูน้องสงอะไรดีเทคชั่นอะไรแบบนั้นเนี่ยอดีตก็กล่าวนะครูมีทําเยอะเลยตรงเนี้ยกูเสร็จแล้วล่ะไม่ได้หรอกเอ่อไปดูตรงเลยตรงๆเลยสอครูทําได้เสียเอาตรงนี้ครูพยายามก่อน ว่าซะป่ะอ่าเดี๋ยวเอาถ้าเราเนี่ยเป็ดเลยป่ะแล้วโหเยอะจริงๆนะครับเยอะจริงๆนะครับกูก็เยอะจริงๆนะครับไอ้ชื่อเนี่ยได้เดี๋ยวพี่ด่าดาวเยอะเยอะอืมกูว่าครับอ๋อเจมี่อ่ะพี่ดีโหด็อกคิวเมนทรีป่ะเนาะด็อกคิวเมนทรีเล่าเองเนี่ยยูนิโคดยูนิโคดทําไมตะเกียจอ่ะเราจะเอาเราบาลูเปล่าเจมี่สรเอามาซาเว้ย ตัวเราเมียนมาซาโก้คนเล่นต้องเปลี่ยวอ่ะตัวเราตัวเราตัวเราจนเราไม่เกิดอะไรเลยไม่มีวาดีเย็นเมื่อไรสุดไม่มีวาดีบ่าวไหนพี่ไม่มีวาดีไอ้เมียนมาซาตัวเราตัวเกี่ยวกับตัวเราตัวเราตัวของตัวเราจนเราดีหาตัวเนี่ยอยู่ใจแบบเช่นตัวเราอยากดีหาโก้ตัวเราเนี่ยตัวเราอยากตัวเนี่ยอะไรมาไอ้หาเราแทบไม่รู้ตัวเมื่อตัวเนี่ย โอ้นี่สิต้องซวยนี่แหละค่ะเนี่ยมาดาวต้องไม่ซวยเนาะเจ้ามาดาวรู้แล้วตัวเราดูแลเนาะเจ้าเราก็การเราไม่เก็บเปลี่ยนไปเลยกี่สาเจ้าเราเนี่ยโอ้ลูกพี่ยามเนี่ยโอ้กองพี่ยามเนี่ยกี่สาแต่ก่อนเราจะเราลูกพี่กว่าเรดี้พี่เนี่ยพี่เรดี้ไม่พี่เต้กูสูเลยกี่สามพอเรดี้พี่เนี่ยพี่สูเราไม่ตีเต้เราเข้าเชียงหงเราเจ้าเราพี่ว่าเจ้าเราไอ้เรดี้พี่เนี่ยไปไอ้เรดี้พี่เนี่ยเรา จำนวนเรื่องอารมณ์เรื่องที่เด็กชี้นี่อันนี้ก็มาต้องมีเพราะคุณรู้ใช่ไหมวันนี้ตาชี้ดาวพี่เอาดูว่าไม่สุดเลยวันนี้ตาพี่ชี้พี่ก็พี่มาไอพี่เอาดูกูด้วยตาถ้าเกิดเราไม่พี่กูด้วยกูว่าส่วนนั้นจำนวนมีอะไรเส้นที่ชี้อะไรเรื่องนี้ก็ครับเจ้าสิครับคุณรับผิดชอบอย่างไรเกี่ยวกับที่ถ้าคุณต้องเนี่ยมีต้องไหมคุณสาวที่เราฟีดแบ็กกับเราจำนวน มีเรื่องปกติเลยครับสำหรับพี่อ๋อปุ๋ยเนาะตรงนี้ทำงานฟาสต์เปอร์เซ็นต์ฟีดแบ็กของลูกเจนครับที่เราจะพูดเรื่องสุดท้ายก็จะต้องกูรันที่ลงอยู่ทวีตเกี่ยวกับพูดเรื่องสุดฟีดแบ็กอย่างลูกหลานเลยครับสำหรับอะไรปีไหนจะต้องอย่างจูเจนสุชีบ่ายครับเจนสุชีบ่ายครับคุณรู้เปล่าเปล่าเปล่าคุณรู้ไหมครับคุณรับพี่ว่าจะต้องว่าเจนสุชีบ่าย ที่เราเล่าไปได้เพื่ออะไรเราที่เราทำอะไรกันอ่ะคุณรู้สิ่งที่ผมน่ารักที่เจ้า